Hello, ladies and gentlemen, guys and girls. My name is Wan Fagula again from xanadugura.org. IntelliJ IDU when I be in Java FX project, create new project, create new project, FX project, Java class name ya main class de no chana ba ma si yu jao package alo lo de package ya sample package ma alo lo da no a mai su yu de cha de bo paw lo de di cha le yu ma ti de yu class ka ba lai ma ti de yu khali bracket ka ba ni ma tong le ma ti de yu da so mai su yu basic ko ma pai ngai lo no basic ko chi lo pya sin jao wa akwa fx ka ja lo wa basic tin ngai da ma hou daw no a jao ma main su yu class si ye main class so di kho ja jao ba lo lai de so tu de ma main method ti sao de ma la jao main lo yi dai me control space ba lo ma lo u ba jao le jao hou daw wa alo lo de no application ဆိုတဲ့ abstract class ကို extend လုပ်တာ ਨੇ အလိုလျောက် override method ထည့်ရမှာပါလေ implement method က stack ဆိုတဲ့ implement method เนาะโอเคဒီ stack ကိုကြာဘယ်သူကခေါ်မှာလဲဘယ်သူမှမခေါ်ဘူးကျွန်တော်ဒီအောက်ကနေလာခေါ်ပေးလိမ့်မယ်ဟုတ်ပြီနော်sorry ဒီဘောကနေလာခေါ်ပေးလိမ့်မယ် main ကနေဒီ stack ကိုခေါ်မှာဒါပေမဲ့ die item မဟုတ်တော့ what အနေနဲ့ loe ush long ဆိုပြီးတော့ကျွန်တော်က bn ကျွန်တော်တို့ရဲ့အဲ constructor value or ဟဲ့ဒီ string ကိုရောက်လာမဲ့ value ပေါ့ program info လောက်တဲ့ခါကျရင်လှမ်းပေးလိုက်မယ်တန်ဖိုး bn ကိုလှမ်းပေးထားလိုက်တယ် log ကိုခေါ်ရတဲ့ application က log ကိုသဘောပေါက်မယ်အလိုလျောက် application cluster အလုပ်လုပ်ပြီးတော့ stack ကိုခေါ်လိုက်မယ် stack မှာကျွန်တော်တို့ state တစ်ခုပေးတာကျွန်တော်မိတ်ဆွေတို့အရင်တင်ကန်းလာမှာရှင်းပြခဲ့တယ် state တွေက window တွေပဲလို့အဲတော့နားလည်ရလို့ရအောင်ကျွန်တော် primary state ကိုဖြတ်ပြီးတော့ primary state ဆိုတဲ့ variable name အစား window window လို့ပြောထားလိုက်မယ်ဟုတ်ပြီနော် good ရှင်းနေတော့ကျွန်တော်တို့ application ကို extend လုပ်တဲ့ override method ဖြစ်တဲ့ stack ကိုထည့်တယ် launch နဲ့ application ကို invoke လုပ်တယ် application ကို invoke လုပ်ခံရတဲ့ stack အဲ့ extra method က stack ကိုလမ်းခေါ်လိုက်မယ်stack ကကျွန်တော်တို့ state တစ်ခုပေးထားတယ် a state name ကိုကျွန်တော် window လို့ပြောင်းလိုက်တယ် there we go အဲ့တော့ကျွန်တော်ဘာမှမလုပ်နံပါတ်1 window.sw show ဆိုပြီးတော့ window ကို screen မှာပေါ်ပြမယ်ကျွန်တော်ဟာမှာ button လေးကိုနှိပ်လိုက်မယ် run button လေးကိုခါးကြီးဆောင်းလိုက်သူအလုပ်စလုပ်လိုက်မယ် window တစ်ခုရလာပြီတွေ့မလားအဲ့တော့အဲ့ဒီ window မှာကျွန်တော် title ထည့်ခြင်းနေဆိုရင် window.sub.title ဆိုပြီးတော့BIG DR brighter MYMA Myanmar SOFTW software CUMPA နဲ့ CY brighter မြန်မာလိုပဲထည့်လိုက်ရမယ်။ CY ကိုစလုံးပေါင်းနေမှိုင်းကိုကိုကိုအချက်ခွဲလို့ဖြစ်နေမယ်။ຢာကြီး BN run လုပ်လိုက်ရင် brighter မြန်မာဆိုပြီးဒီမှာကျွန်တော်စလုံးပေါင်းတွေ့ရလိမ့်မယ်နော်။ good အဲ့တော့ကျွန်တော်အဲ့ဒါလုပ်ချင်တယ်မဟုတ်ကျွန်တော်လုပ်ချင်တဲ့ button လေးတိဆောက်ချင်တာ။ button တိဆောက်ချင်တိဆောက်လိုက်ပါကျွန်တော် button btn x equal to new but day one button အဲ့တော့ button လေးမှာကျွန်တော်စာရထည့်ချင်နေဆိုရင် oh button လေးမှာစာရထည့်ချင်ဆို import ချက်လုပ်ထားမယ် order enter နော်မေဆွေဒီဟို e click နဲ့မတူဘူး e click ကကြတော့ကျွန်တော်ဗားရတယ်
effort oh ဒီ click ကပါ good fashion ဘာလဲမသိကြောင်းမိပါရဟာအဲ့တော့ဒီ IDE မှာကြတော့ကျွန်တော် order enter နှိပ်ရတယ်ပြီး import class ဆိုပြီး import လုပ် import လုပ်တဲ့ခါမှာ button နှစ်မျိုးရှိရ Java AWT ရယူမှာလား FS ကယူရမှာလားကျွန်တော် FS က sync control တွေလိုက်ယူမှာနော် sync control ဟို class ထဲက control audio object ဖြစ်တဲ့ button လိုက်ယူရလေနော် good အဲ့တော့ button တစ်ခုရလာပြီပထမကွာပထမလေးဥမှာကျွန်တော်စာရထည့်ခြင်းဒီလိုထည့်လို့ရပြီ btn.sct set tag ဆိုပြီးတော့ my back ဆိုပြီးကျွန်တော်ထည့်လိုက်မယ် my butt back okay good my back လို့ထည့်လိုက်ပြီအဲ့တော့ကျွန်တော် bn လောက်လုပ်ခြင်းကျွန်တော် window တော့ရလာတယ်ဒါပေမဲ့ဘာမှမပေါ်ဘူးလေပထမမပေါ်လာတယ်ဘာကြောင့်လဲအရင်တင်ကတည်းကကျွန်တော်ရှင်းပြခဲ့တယ်ဒီ scene တွေက control ui တွေအားလုံးကိုတိဆောက်ပြီးရတဲ့အခါကျရင်လေးယောက်တစ်ခုလည်းထည့်ရလို့ကျွန်တော်ပြောခဲ့လေးမိတ်ဆွေနော်အဲ့တော့ကျွန်တော်လေးယောက်တစ်ခုတော့ထည့်ရမယ် button ကိုအဲ့တော့လေးယောက်တစ်ခုတိဆောက်မယ်လေးယောက်ကကျွန်တော်ကအမျိုးမျိုးရှိရတယ်နော်h box 4ယောက်ရှိရကျွန်တော်တို့ကအခုက horizontal box 4ယောက်ကိုသုံးသွားမှာအမျိုးမျိုးရှိရ4ယောက်ပင်ကန်းလာကြရင် share တွေ့ရလိမ့်မယ်ဒါဆိုမိရှိတို့ horizontal box 4ယောက်ဆိုတာကထဲမြတ်တက်မှုအားလုံးပင်ညာသွားမှာပေါ့ horizontal ဆိုတော့နော်ကျွန်တော် x box လို့နာမည်ပေးလိုက်ပြီး x equal to new h box x box there we go java fx ရဟုတ်ပြီနော်အဲ့တော့ h box ကိုကျွန်တော် import လုပ်လိုက်တာနဲ့အစောအနီအောင်ပြထားတာပြောက်သွားပြီအခု4ယောက်တစ်ခုရလာပြီဟုတ်ပြီနော်ရင်တင်ကန်းတော့ပြန်စစ်စားကြည့်ကျွန်တော်ဘတ်တန်တစ်လုံးတိဆောက်တဲ့၄ယောက်တစ်ခုတိဆောက်တယ်ပြီးရင်ဘာလုပ်လဲကျွန်တော်အဲ့ဒီ၄ယောက်ထဲကိုဘတ်တန်ထည့်ရလေဟုတ်တယ်မလားအခုကျွန်တော်တို့ထည့်မယ်၄ယောက်နာမည်ရပါလေ x box ဘတ်တန်ထည့်မယ်ဆိုကျွန်တော် get chain children ကိုခေါ်ရတယ် get get children ကိုမှတ်တက်ကမှာကျွန်တော် edds ရှိတယ်ဒါမှမဟုတ်ရင် edds ar all ဆိုမှတ်တက်ရှိတယ်တစ်ခုရဲ့တစ်ခုကကြိုက်တာတုံးလို့ရတယ်တစ်ခုထပ်ပို့တော့ ui component တွေကိုထည့်မယ်ဆိုကျွန်တော်က add all တုံးတယ်အခုတင်တဲ့မှာကျတော့ကျွန်တော်ကပတ္တလေးတစ်လုံးပဲတိဆောက်သွားမှာ UI ကတစ်ခုပဲနောက်ဆိုကျွန်တော်ပတ္တန်တစ်လုံး text view တစ်ခုအဲ့ label တစ်ခု editors တစ်ခုစသဖြင့်လာမှာပေါ့ဗျာနောက် text view ပေါ့ editors မဟုတ်ဘူးဒီမှာကျတော့အဲ့လိုလာမှာဆိုတော့အဲ့လိုအများကြီးထည့်မယ်ဆိုရင်တော့ add all ကိုသုံးရမယ်အခုတော့ကျွန်တော်ပတ္တလေးတစ်လုံးကိုပဲခရီး export ထဲကိုထည့်မှာဖြစ်တဲ့တော့ကျွန်တော် add ပဲတုံးမယ်နော်ဘာလို့ထည့်မှာလဲ PDF ကိုထည့်မှာလို့ good အဲ့တော့ယင်းတင်္ဂနာတင်တော့ကျွန်တော်ပြန်စဉ်းစားမယ်ဆိုပတ္တန်တစ်လုံးရှိပြီ4ယောက်တစ်ခုရှိပြီ4ယောက်ထဲကိုပတ္တန်လေးထည့်ပြီးပါပြီဘာလို့မလဲကျွန်တော် scene တစ်ခုလိုတယ်တော်ပါတယ်အဲ့တော့ scene တစ်ခုကျွန်တော်တော်တိဆောင်မယ် SCE and E scene Java FX scene เนาะနာမည်ကိုကျွန်တော် SCE and E scene ပဲပေးလိုက်မယ်လွယ်လွယ်လွယ်ကူကူပဲ import ချက်လုပ်ပေးရမယ်ဆိုတော့ import လုပ်ရမှာပုံရုံးတယ်ပြီးရင်ကျွန်တော် new SCE and E scene okay scene ဟောချက်ကိုကျွန်တော်တိဆောက်လိုက်ပြီဆိုရင် import လုပ်လိုက်ပြီဆိုရင် scene ရဲ့ constructor ကျွန်တော် parameter တောင်းလိုက်မယ်ပထမတောင်းတဲ့ parameter က layout ဒုတိယ parameter က width တတိယ parameter က hnjd high ဟုတ်မယ်ဆိုရင်ကျွန်တော်တစ်ချက်တွားကြည့်မယ်ဝင်တဲ့ high နဲ့နေရာမှားပါတယ်လို့ကြည့်လိုက်တော့ scene ကျွန်တော် width ရဲ့ high ရမှန်ပါတယ်ရှေ့ရပါရမီတာ width ဒုတိယတတိယ high အဲ့တော့လေးယောက်မှာကျွန်တော်ဘယ်လေးယောက်သုံးမလဲအမှလေး export လေးယောက်ရှိတယ်လေဟုတ်တယ်မလားအဲ့တော့ကျွန်တော်အပေါ်မှာပဲတိဆောက်ခဲ့တဲ့ export လေးယောက်ကိုပေးလိုက် width ကဘယ်လောက်ထားခြင်းလဲတော့ကျွန်တော်အကြီးမလို့သေးဘူး900ဆိုရင်ဒါအများတယ် 350 pixel နော် height ကိုဘယ်လောက်ထားခြင်းလဲ 350 point လို့ပေါ့သူက javafs မှာကြတော့ good အဲ့တော့ကျွန်တော် scene တစ်ခုလည်းရလာပြီဘာတန်းခုရရဘာတန်းအောင်ကိုကျွန်တော် export လေးယောက်တည်းထည့်ပြီးသွားရဲအဲ့လေးယောက်ကိုလည်းကျွန်တော်ဘယ်တည်းထည့်ပြီးသွားရဲ scene ကိုမှလာပြီး parameter 3ခုထဲမှာပထမ parameter ဖြစ်တဲ့လေးယောက်မှာ h power ထည့်ပြီးသွားရဲ x scene ကိုမှကျွန်တော်ဘယ်ပုံမှာထည့်ဖို့လိုနေလဲ window မှာလာထည့်ဖို့လိုတယ်ဟောဟုတ်တယ်မလားအဲ့တော့ကျွန်တော်က windowdu window.sct set x scene ဆိုပြီးတော့ power ထည့်လိုက်ရမယ် scene ကိုလမ်းထည့်လိုက်ရမယ် there we go incredible ကျွန်တော် b error ချက်လုပ်လိုက်မယ်အဲ့ဆိုရင်ကျွန်တော်မျှော်လင့်ထားတဲ့အတိုင်းပဲဘာတန်းလေးတစ်လုံးရရတယ်မြန် my bad เนาะနေတယ်ဘာအလုံးမဖြစ်သေးဘူးနေလို့လုံးမလုံးဖြစ်တာပြက်တာမရှိဘူးမင်းတို့ဒီတကန်းကမှဒါလေးတွေပေါ့ပေါ့လို့ရတယ်နောက်တကန်းကကျွန်တော်တို့ action တွေဖမ်းလာရေးလေးလာမယ်ပြက်တာမရှိဘူးတစ်ဆင့်ဒီနဲ့ကျွန်တော်အားလုံး share လေးတော့အောင်မယ်အစီအမံထီရအောင်လို့လက်တွေ project ကောင်းကောင်းပြီးသေးရမယ်မပြီးကျွန်တော်အာမခံပြီးတင်ပေးတာလေနောက်ဒီတကန်းသားတွေက good အဲ့တော့ဒီတကန်းသားတို့လောက်ပဲမင်းတို့တစ်ချက်ပြန်ကြည့် button တစ်ခုတည်ဆောက်တယ် horizontal layer တစ်ခုတည်ဆောက် horizontal box တစ်ခုတည်ဆောက်တယ်ပြီးရင်ကျွန်တော် horizontal box ကိုဖယ်ထည့်တယ် scene ကိုထည့်တယ် scene ကို window ရောက်ထည့်တယ် window မှာ title ထည့်တယ် show လုပ်လိုက်တယ်အလိုလျောက်အားလုံး app and running ဖြစ်သွားတယ်ကျေးဇူးများဒီမှာ wifi ကိုလာပါ sandy.org